ကျေးဇူးတော်ရှင်အေကမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဥจิตဆွေဓမ္မယုံကြီးဘော်တွင်31ရက်3လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဝရဏတရားတို့၏တားမြင့်ပုံအလုတ်ပေးတရားတော်ဘုရားဖြစ်တဲ့ပုဂ္ဂိုလ်များဘုရားဖြစ်တဲ့အဲ့ဒါလည်းအထင်မှားတယ်ဘယ်လိုကြည့်ရမလဲဆိုတော့ဘုရားကမေးလို့ဘုရားကဆိုရဲဆိုတော့ဘာမှမလာလားနည်းမဖြစ်မှလည်းလားဘုရားဆိုရတော့ဘုရားတဲ့ဒီလိုဘုရားကဘုရားသားတွေပါလေအမှန်တမ်းမရပါဘူးဘယ်လိုမှမရဘူးခါလာနေတော့ဘုရားမြေတိုင်းကရရတခါကလေးရကြတယ်ငါလည်းရပြီးသားကိုကြောက်တခါကလေးရကြတယ်ငါငယ်ရဘုရားကိုတော့မှပြန်ပြီးပကာလာဖြစ်စလို့ရအဲ့တခါကလေးကြောက်တော့ဘယ်လိုလဲတခါကလေးကြောက်တော့ဒီကံကိုရရတယ်တော့မှအပြင်းမှတခါဆက်လို့ဒီပကာလာငါငါတော့ပေါ်လာဒီတော့အခဏဝေရမထူးခြားတဲ့ကြားတော့ရှိမှာလေ။ဒါကြတဲ့ကြားတော့ဝါဒိတတ်ပြ။နောက်ကနေလာရင်ပုံပြောက်။ဒါကြတဲ့ကြားတော့လည်းသံဃာဘုရားကြံနေတဲ့ခဏတိုင်းမှာပေါ်လာတာ။အဲ့ဒါကခုသူရိစောတဲ့လူတွေ။ဒါတော့မောင်းတက်ပေါ့။ကောင်းတာ။ဒါကြည့်ကြတာလည်းမှန်။ဘုန်းဘုန်းတို့ကလည်းကြောက်ကုန်ဘာလို့ရတယ်လဲငန်းကနေနေရတယ်ဆိုတော့ငမလို့ဖြစ်တာမှာဖြုတ်တက်ပြီးဘာလို့သွားလို့ဒီကဘယ်လိုမှမသိဘူးလို့ပြောတာသင်္ဒရာမရှိမှသိရမယ်ပုဂ္ဂိုလ်ဖြစ်ပါရဲ့ဘုရားကမရောမေးပြီးတော့တန်ရောက်မှာလာတယ်နော်ဘယ်လိုခဏလဲဒါကဒီလိုကဘာလို့ဝင်ကြည့်တာလဲဘုရားကသူကရဲ့ဒီမဆရာကြီးပြန်ညာလို့ဒါကိုဆန်းတာနော်။အဲဒါကိုကြည့်တော့ဘယ်လိုလဲ။ဘယ်လိုလဲ။ကျန်တော့။အဲ့တော့ကဘယ်လိုဘယ်လိုဟန်ရမလဲ။ဘယ်လိုမှဆိုးပြီးဆိုးပါဆိုးနေ။ဆိုးဖို့ဆက်သွား။ဘယ်လိုလဲ။အဲ့ဒီမြန်မာနာနဲ့အဲ့ဒီကောင်နဲ့ဟာကြည့်ကွာမင်းအဲ့ဒီချမမလားဗျာဘယ်လိုလဲချမမလားဗျာဘာကြောင့်လဲကွာဒီစိုးရရပေါ့ဗျာရေခွာရေးချင်းကြီးရစိုးရတော့ဘာလို့လဲမသိဘူးဘယ်မှာလဲကွာတဲ့မင်းအဲ့ဒါမှတ်မင်းဘုံဆက်တာပြီးနေတာခဏကဘုံဆက်ပြီးနေတာဟုတ်ပါဘူးမင်းငြိမ်းရတယ်ရလို့မှုဘူးဒီလိုမှုတွေဆိုကမ္မထာနာမျိုးရနာပေါ့ကွာမှန်ပါတယ်ရတယ်ဘယ်လိုရတယ်ဘယ်မှာရမှာလဲသိနေလို့အဲ့ဒါကိုသိနေတဲ့အခါကျလူကမှုတွေကမ္မထာနာမျိုးရနာဆိုတော့လူကမှုတွေသိနေပြီဆိုမှချင်းဟင်းလို့ရတော့မှနှုံးပန်းတာလေဘုမောဘောမရဘူး။ဉာဏ်တော့မှာလဲဘုမောခြင်းနေကနေနေကြတရားတွေကိုမထင်အောင်မြင်လာဘူး။အဲ့ဒါဘုံဉာဏ်ကြီးရောမှာကမ္မဆန္ဒနိဝရဏရောနေ။ဘောပါဘောပါလားဘုံဉာဏ်ကြီးရောမှာကမ္မဆန္ဒနိဝရဏရောနေတာကာမရာဘုံဉာဏ်ဆန္ဒရာဘုံဉာဏ်နော်ဘုံဉာဏ်ကြီးရောကိုလောကဉာဏ်နဲ့တော့ပြီတော့နာနှလုံးသားနဲ့တရားတွေဘုံပြောက်ကုန်တာလေဘုံဉာဏ်နဲ့လေဉာဏ်နဲ့ကတွေ့နေလို့ရှိရင်နှလုံးသားနဲ့ဘုံဉာဏ်နဲ့ဆုတ်တဲ့ကိုဒါတွေဘုဟုတာစိတ်တွေကမဆုံးဘူးလို့ဘုလိုဉာဏ်များတော့ဘယ်မှမရှိတာဘုံဉာဏ်လေးတော့ရံတော့ဘူးသူလာတော့ဘာသာပြတာတော့မဟုတ်ဘူးဘာသာပြတာ
ဘွန်းရောတော့ဘယ်ရေထဲမှာရှိပြီးရှိရဆိုတော့ရှိရင်းကြီးတော့ဒီအရမ်းမကြည့်ရမျက်နှာလေးဖတ်ကြည့်တော့ဘာဒီလိုပဲတော့မင်းကမျက်နှာရင်းနဲ့ဘာလို့တော့မမြင်လားဆိုအရောရှိဘူးဒီလိုတော့ဆိုရင်ဘောရှိနေမဟုတ်ဘူးဆိုတော့ပေါ်ရတာဘောရဆိုလို့ပဲတဲ့ဘုရားကတကယ်မတ္တဖူတာဆိုတဲ့ဒီလိုပေါ်ပါနော်တမန်ဘုရားကမြတ်စွာဘုရားကိုဟုတ်လားမမဘုရားတော်ဆယ်နေတဲ့မတ္တလက္ခဏာဟုတ်ဘူးကောမှန်ပေါ်တော့မရဘူးပေါ်တော့မရဘူးဘုရားကဘုရားမြတ်ကတော့ဆိုတော့ဘဝံကြီးရဲ့ကမ္မသနာနိဝရဏရောပါတယ်ဘုရားဉာဏ်နဲ့လိုချင်တာနှစ်ခုလိုချင်ကြတယ်လိုချင်တာနဲ့တွဲပြီးသာလားဘုရားဘုံကြည့်လို့မတော်ပေါ်တာပြန်ဖြူပါတယ်အဲ့တော့အကြည့်ရပြည့်ပြီးနောက်ထပ်မတော်ပါဘူးဖြူပါတယ်အဲ့ဒီနောက်ထပ်ထားတဲ့အခါကျတော့ဘုရားဘယ်လိုတူကြည့်မတော်တော့ပြန်ပါဘုရားတော့ကမ္မသနာနိဝရဏသွားရောဘုရားကမ္မဆန္ဒနိဝရဏဆိုတဲ့အခါကြီးကာမကအာယုနော်ဒီပြည့်တဲ့အာယုဆန္ဒက၎င်းကိုသိကျင်တာနိဝရဏကခန္ဓာကရှင်းနေတဲ့တရားတွေဘုဟုတ္တရာတရားတွေသိပြလိုက်တာကာမနဲ့ဆန္ဒနဲ့ဇောရလို့ရှိရင်မမပညာနဲ့သိတာပဲဒါကြောင့်ကာမကလိုချင်တယ်ဆန္ဒကလိုချင်တာနိဝရဏကလေခဏာနဲ့လေခဏာနဲ့လေခဏာနဲ့တဲလို့ရှင်ဘယ်နည်းနဲ့မင်းတို့ကြားလို့ဆိုလို့ရှင်ဘယ်နည်းနဲ့ကြားတော့ပါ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 မင်းတို့ကြားတယ်ရှင်ပါဘာလဲတော့ရှင်ပါဘယ်နည်းနဲ့ကြားတော့ကြားရတာဒီလိုသဘောကျတယ်ကာမရဲ့ဆန္ဒရဲ့နိဝရဏရဲ့ဘာဖြစ်ရှင်ပါဘာကောင်းလို့မှတ်ပါကာမရောသံဃာကာမရောလောကီယ။အာဟု။သံဃာကလောကီယ။နိဝရဏကသာပုဒ်တယ်။ပုဒ်တယ်။မင်းကဘယ်နဲ့ပုဒ်တယ်။ဒီကောင်။ဒီကံတော့ခန္ဓာကိုကာမခန္ဓာဒီမင်းကဘုံညာပုဒ်တယ်တရားလို့သင်္ခေတ။ရောကြ။ရောကြ။ကာမခန္ဓာဒီဘာ။မင်းကဘုံညာပုဒ်တယ်တရား။ကိုယ်ကိုရှာလိုက်တော့ဒီလိုအဖြစ်ကြီးထဲမှာဘာလို့ဆိုဆန္ဒရောမနာကြလားဘုရားနာနော်မေတ္တာမလို့လည်းကျွန်တော်ဆန္ဒပတ်ပါဘူးကာမလို့လည်းကျွန်တော်ဘုရားဘုရားရှင်တို့ပါဘုရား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 အဲ့ဒါသူတားတာကိုသူတရားကိုတမ်းမှတ်ကြလိုက်တဲ့အခါကျတော့အောင်သူဝင်လို့တားတာကိုယ်တို့သူနှောင်းကြီးကြားလိုက်ညာမပေါ်လာတာကိုဒါအောင်မေနော်သူကဘူးတော့ဘူးတော့သူတို့ဝင်လာတာမှန်ပါတယ်သူ့ကိုဒီလိုဆက်ဆက်ကောက်လိုက်တဲ့ခါကျတော့ပါတယ်ဟုတ်ရမှာသူကသိချင်တော့ရတာမဟုတ်ဘူးတဲ့ဓမ္မဥပဒေကံဆိုတော့ဘုရားချက်သွားတယ်တော့သဘောပါသဘောပါသမဂ္ဂနာနိဝရဏဓနာမလားဓနာနာလို့ရှိရင်ဒီပိဋကဥပါဒနာပစ္စယဥပါဒနာဝရဏပစ္စယကာယကံစီကံချက်ကုန်ပြီဆက်ဟုတ်လားဆက်ပါငါကတော့ငါပြောမှာပဲခီးပါမယ်ဆက်ရကာယကံစီကံရောက်ပြီဟုတ်ပြီဟုတ်ပြန်ရှိပါဒါမှမဟုတ်လက်ကအရင်ကြာကြာချတော့တော့ပါပါဟုတ်ဒီနှစ်တော့ဒါကလားလို့နေတဲ့အခါဥပါဒနာကံတို့ကရောတာတယ်ပြန်ပါဘုရားငါတနာကြည့်ခါဘူးကာယကံဒီကံနဲ့ကာယကံနဲ့ပါတဲ့ဒီကံနဲ့ပြောလိုက်ဆိုတာဒီကလည်းဒီကံမှကြောင်းပြောနေတာဘုရားဘုရားဘယ်မှာရောပြောနေရပြောနေတော့ဘုရားကနေရတဲ့ဆက်ချင်းချင်းဘာဖြစ်နေရတော့ဆိုတော့ပထမကောင်းကြမှုမင်းကမနိုင်တဲ့အတွက်ခေါင်းကနောက်လိုက်နှစ်ယောက်ပါရောတာဘုရားအနာမနိုင်တဲ့ဥရဏနဲ့ကံကပြေတာ။ဒါလို့ဆက်ရတယ်။ဒါကတော့ဘယ်လိုမှပြန်လို့မရတော့ဘူး။ဒီမှာကွာ။ဘာသာရေးဆရာဥပါဒ။အနာကြီးနဲ့ဥရဏလာမယ်။ဟုတ်ပါဘူး။
ူကလည်းသိကြံကံမပေါ်ဆိုဒါရမကြီးကလည်းလည်းလာတော့မလာဘူးလားမလာပါဘူးအဲဒီဒါရီရောနေတော့ဒီကောင်ကြီးခဏကလေးဒီဥစ္စာတွေကရောက်နေတော့ပြိဿမှုကပြတ်တယ်ကွာမှန်ပါတယ်ဘယ်မှာဆက်သွားတော့ပါမှန်ပါတယ်ပြတ်တယ်တရားကမှန်ပါတယ်ပြတ်တယ်တရားကဒနာအယုံကိုဖြစ်ပြနေမှာဒနာရဲ့စပြမှာဥပါဒံပြကံပြမှာပေါ့ပါဒနာအယုံကိုမင်းတို့ကဥပါဒံနဲ့ဆွဲလိုက်တယ်ဘောရံကာယကံဝိညာဉ်နဲ့ကံနဲ့တွေ့လိုက်တယ်ဆွဲလိုက်ဆွဲလိုက်တယ်ဆိုတော့ကံကဓာဝကသာအဖို့တင်းတင်းကြီးသွားပြီကလားတဲ့ဥပါဒကမင်းမပညာပေးတဲ့ဘက်ကမလာနိုင်ဘူးလာနေရတာဒါပြတယ်နော်ဘုရားကဝိဇ္ဇာမျိုးကကြီးတော့ဝိဇ္ဇာမျိုးကတော့ဆက်သွားတယ်ဆက်တဲ့ဉာဏ်ကဝန်ခွင့်ရတယ်အဲ့ဒါကြောင့်ဆက်တဲ့ဉာဏ်ကဝန်ခွင့်မရတော့ကြောင်းလေရောနေတယ်ဆိုတော့ဆက်တယ်ဆက်တဲ့ဉာဏ်ဝန်ခွင့်မရဘူးရှိတာကိုမမြင်တော့ဘူးဟုတ်လားဟုတ်ပါဘူးလာမမြင်တာဆက်တဲ့ဉာဏ်ဝန်ခွင့်မရဘူးဘူးလားအဲရှိတာကိုမမြင်တော့ဟုတ်ပါဘုရားဩဒါဖြင့်နတ်ပြည်များအာယုန်တွေကကြီးပါပြီခင်ဗျာသူပြန်ခံပရိသတ်ကနေရှင်ရှင်ရင်ဝိရင်ရှင်တတ်တတ်ဒီဘုရားရှင်ရဲ့မြို့မြို့ဘုံဘုံဆိုလို့ရှိရင်ဘယ်နဲ့လုပ်ပြီးပါဘုရားကဆက်တဲ့ညံမှန်းတို့မလို့မရနိုင်ပါဘူးရမှာပါဘယ်ရတယ်ဘုရားတဲ့ခင်ဗျာနေရာတော့ငါ့ရဲ့ငါဒီနေ့ရှင်းသွားတာကာမရဲ့စံတရမှုဝမရဲ့လက်ရှိတိုင်းနဲ့ရှင်းလိုက်ပါရှင်းပါရှင်းပြီးတဲ့ကျမသူဒီအဖော်နဲ့ပြင်းနေတယ်ကွာတားတယ်ဆိုတာကိုပေါ်သွားဟုတ်ပါဘူးဝရံလေးတော့ခေါ်ကံလေးတော့ခေါ်နေနဲ့ရောက်တိုင်းရှင်းပါရှင်းရောက်တာရောက်တာရောက်တဲ့ခါကျတော့ဘိုးတဲ့ဟင်ကရေနောက်နေတော့မျက်နှာအညာတယ်မျက်နှာရေးမချင်ဘူးမျက်နှာဟိုက်ပြီးညာတာလေဘာလို့လဲဆိုတော့အမှုကတော့ကျောင်းတော့မဟုတ်ဘူး။ဘာလို့လဲ။ဘာလို့လဲဆိုကြမလဲ။အနောက်ကရောကံရောလို့ရောသူကသူ့ကိုယ်ကိုကြည့်။ဒီနေ့တော့မျက်နှာကလေးဟိုက်ကြည့်ကြည့်။ဘယ်နဲ့လာပါရှိတယ်ဆိုတာတော့မသိနိုင်တော့ဘူး။ကိုယ်ခန္ဓာဘာဖြစ်တယ်ဆိုတော့ဘာမှမသိတော့ဘူး။ဘာလို့လဲ။ရက္ခဏာရောမှာကိုယ်ဘုရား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 ဘုရဲ့ရှိရမလားရှိပါတယ်ဒါဖြင့်ဓမ္မကရဏမျိုးကအာယနေ့ကဟိုကတလုံးနေတာတားတယ်ပြင်ရအောင်အခုကဘုအဖော်သင်းပဲနေတယ်ကွာတားတယ်အဲ့တော့ဒီနေ့ငင်းခင်ကသူကဒီလိုသုံးနေခံတာညာကဝင်ရရဲ့ညာဒါဖြင့်တော့ဘောရတယ်ဘုရားမေတ္တာကဒီလိုလည်းဒုက္ခခံတာကဘယ်လိုလို့ဟောဒီဒုက္ခကိုကြီးရတော့မှာဘုရားနဲ့ဒုက္ခရမယ်သံဃာမဟုတ်ဒုက္ခရမယ်ဒုက္ခရအဲ့တော့ဘုရားဟောတာရယာညာမသွန်းနိုင်တော့အရှိကိုမမြင်ရတဲ့ဒုက္ခရတာဘူးအတားတွေလက်ခံတဲ့ဒုက္ခရတာကိုဒီဖြေတွေဆိုတာအရှိကမမြင်တော့ရှင်းပါမယ်ရှင်းနေတာအတားတွေကိုလက်ခံနေတယ်ဘုရားမြောက်ဘုရားဟောတာဘုရားမြေဆိုကိုယ်ကဒီဖြေရှင်းပါမယ်ဘုရားငြိမ်းတော်မူတဲ့နောက်ဝါဇရိဇရမရဏရေဘုရားပြေတော်ရေနောက်ဝါသာသနာ့ဆုံးပြီအကုန်ပေါ့ဘုရားရှင်ကြီးဆိုတော့ဘုရားရှင်ကြီးဆိုတာကတမိုးရဲ့ဆိုးရပါဘုရားငြိမ်းပါဘုရားငြိမ်းပါဘုရားငြိမ်းပါဘုရားအဲ့ဒါဘုရားမိုးဆုံးတာပြေတော့တယ်တဲ့မညာပညာမပြေတော့ဘုရားဘုရားမိုးဆုံးတာဒီလိုပြီးတော့မင်းကဘယ်ညာလဲ။ဘုရား။ဘုရားကြားလိုက်ပါလေ။ဘုရားကြားလိုက်ပါ။ဘုရားက
တားလိုက်ပါလိမ့်မယ်ဆိုတော့ဩချိုးစွာကမ္မဆန္ဒနိဗ္ဗာန်တားလိုက်နောက်ခုခေါ်ရေဆိုတော့ဥပါဒဏ်နဲ့တားလိုက်နောက်ခုခေါ်ဆိုတော့မကင်းတာမကင်းတဲ့ဖြစ်တဲ့ကံတွေပါလဲတားပါလားဟုတ်ပါကြသဘောပါပဲအဲ့ဟိုးလေဘုရားမေတ္တာကမဲနေမှာလားမဲနေပါဗျာအားလုံးတွေကတရားကိုကြောက်သွားတာငမဘုရားကအားထုတ်နေတဲ့တရားကိုကြောက်ဆော့သွားတယ်ဆိုတော့ကျင်ချင်းပါဗျာပရိစ္ဆေသမုပ္ပါဒ်တစ်ခုလုံးလာတာအရေကနေဖောက်တဲ့ပရိစ္ဆေသမုပ္ပါဒ်ကအရေပရိစ္ဆေသမုပ္ပါဒ်ကတနာကြလိုက်မှန်ပါတယ်ဗျာအဲ့ဒီလိုကနေကဘယ်ကြောင့်သွားလိုက်လဲဆိုတော့ဒုက္ခခန္ဓာကကြောင့်ဘုံပေါင်းလာ။ဟုတ်ပါဘူး။အဲ့ဒီပြိဿတော်ကတစ်ခုလုံးအတိုင်း။ဟုတ်ပါဘူး။ပေါ်လာ။ဟုတ်ပါဘူး။အဲ့ဒီသေးသေးလေးကြည့်ကြည့်ကြလားလို့မဲလို့ရှိရင်မဲလို့ရှိရင်။ဒီဥပါဒ်ကကြည့်တယ်ဆိုတော့ဆက်နေတာကဗမာဖြစ်ရှင်နဲ့ကိုယ်ကံလံဖြစ်ရှင်နေဘူး။ဆောက်ရှောက်သိသွားမှာ။ဟုတ်ပါဘူး။တဲ့ဆိုတဲ့အပြစ်ပါလားဆိုတော့ပေါ်လာ။ဟုတ်ပါဘူး။ငါ့ဘက်ကလည်းနောက်ဘဝဇာတိလုပ်ခရရမှာမှန်ပါတယ်ဒီလိုကတော့တော်တော်လေးလုံးနေတဲ့ဥစ္စာတွေနောက်ဘဝဇာတိလုပ်ခရရမှာရမှာကမ္မဘဝကိုချက်ပါလာဘူးမှန်ပါဘူးလားမှန်ပါတယ်အဲ့ဒါကြောင့်နဲ့ဟောတို့ဓမ္မဖြစ်တော့ပါဘူးဆိုတဲ့သိချင်းမျိုးယူလို့မရဘူးမှန်ပါဘူးသဘောပါသဘောပါငါ့ဘက်ကလည်းဇာတိလေဇာတိလေထောက်လားဇာတိဒီကနေဝိဒနာပွားနေတယ်ရောဇာတိဖြစ်တာပါဒနာဘဝကလည်းကံဇာတိနာမနာမနာအဲ့တော့ဇာတိချင်းတူတယ်ဘောဂတိကဒုက္ခသစ္စာဖြစ်စေတော်မူမယ်ဇာတိမှာဒုက္ခသစ္စာဖြစ်တယ်ဇာတိကဒုက္ခသစ္စာကြီးကဘာဟုတ်ပါ့ရှင်းတယ်အဲ့ဒါကြောင့်တချို့ခက်ကြမ်းကြမ်းဟောတဲ့ပုဂ္ဂိုလ်တွေကြတော့နာတာနေရုံနဲ့ဒီပုဂ္ဂိုလ်နဲ့ထူပါ့ကွာတော့ပေါ့ချာဟာထူတယ်ထူတယ်ထူပါဇာတိဘွားကိုင်းတာလားတမန်ဟုတ်ကဲ့မှန်ပါတယ်ဒါကဒုက္ခသစ္စာကိုပြောချင်းမှန်ပါတယ်အဲ့ဒါကဒုက္ခသစ္စာရမှာပဲမှန်ပါတယ်ဒီဘဝနာအားလုံးတဲ့ပုဂ္ဂိုလ်ဒုက္ခသစ္စာသိရမှာဒါကဒီမှာအိမ်မနာတာနေတာကွာညနေလယ်ပြီးတဲ့လူကတော့အထင်းနဲ့အခုတော့လွတ်တာပါအဆရှိပြီတယ်တော်တော်ကောင်းပြင်ပြကြတော့ပြောတတ်တယ်မှန်ပါတယ်ဒါကပြောတာပါရှင်းမလားမှန်ပါတယ်ဒါကင်းရိစ္ဆာကဘာသာတူမှန်ပါတယ်ကြောင်းပြောဆက်တာမှာကြောင့်ရတယ်ကြောင့်ရတဲ့ကတော့တူနေတယ်ဆိုတာတော့ကြာမှန်ပါဘူးအဲ့တော့ဘယ်လိုလဲဘုန်းဒီလိုရတယ်ရဲ့ဆိုပြန်ဒီနေ့ကမထွက်နိုင်တာဒီလိုရတော့တော့မှာပဲလားအဆက်ရှိနေတယ်ရတယ်နော်မရဘူးမရဘူးအများရှိရှိရှိတယ်မှန်ဟုတ်လားမှန်ပါဘူးအများရှိရှိရှိတယ်လို့ဆိုတော့ဘောရီမြစ်ထက်တဲ့ဘာဝနာကိုင်တာလေဘောရာသွားလာတဲ့စိတ်ကိုခေါ်ရင်ဘောရာဘောရာဘောရာသွားလာတဲ့စိတ်ကိုခေါ်ရင်ဘောရာစိတ်ကဘောရာစိတ်ကဘောရာစိတ်ကနေပထမဉာဏ်တိပုလုပ်တဲ့ဘောရာသူ့ရဲ့ဖြစ်ဖြစ်ဘောရာဘာလို့ရတဲ့ပထမဉာဏ်ကိုပါဆုံးဆုံးပြောတော့ခုဖြစ်ဖြစ်မှုကြောင့်ရှိချင်တယ်ကျမဖြစ်ရဲ့တဲ့ဥပါဒနဲ့ကံပြုတ်အဲ့မှာဒါကြီးကြောင့်ငန်းနေရဲ့ငန်းနေပါဘူးအဲ့ဒီလိုဟောဟိုနာပဲရှိတော့ဒီလိုမှခင်မလို့တော့ဘူးဆိုတော့ချင်းအဲခဏနောက်တော့မှနဲ့တော့ညာမထူတော့ဘူးအဲ့မှာဘာဟုတ်လားဟုတ်ပါဘူးဒီမှခင်မလို့ရနောက်တော့မှနဲ့ဒီလိုနဲ့ဘာမှမထူဘူးထူဘူးဇာတိရင်းတူကြအဲ့မှာရှင်းမှာရှင်းပါဘူးဒါမျိုးတော့ဝင်ဘယ်လိုမြင်နဲ့ဆင်းကြမလဲလို့ဘုဒ္ဓကျောင်းလေးတော့ကိုယ်တန်တော်ပေါ်တဲ့စိတ်ကိုဖြစ်တဲ့ရှိတတ်လို့ကျင်းတော့ဒါရှိပါပဲ။ဟုတ်ပါဘူး။သဘောကျ။သဘောကျ။ကိုယ်တန်တော်ပေါ်တဲ့စိတ်ကိုဖြစ်ဖြစ်ရှိနေခြင်းသိပါလား။ဆိုအဲ့ဒီဆိုတော့ဘာရှိရင်းနဲ့မဲတဲ့ခိုက်ကြတယ်ခဏ။ဘယ်လိုလဲရှင်းနေဖြစ်ရဆိုတာကိုဆက်ပြတ်။ဟုတ်ပါဘူး။ဆက်ပြတ်ရတဲ့အရှိကိုပန်းဘောကြာဘောကြာဆက်လိုက်တယ်ကွအရှိကောင်းတာအဲဒီကြီးသွားပြီဘောကြီးသွားတော့ဘောကြီးသွားတော့ကြောက်လာတာလေးကဟုတ်တာတော့ငားလေးပါလားတော့ငားလေးပါလားဒီနားမှာရှင်းနေသေးတယ်ရောင်းတော့ငားပဲငားလို့မျိုးဖွင့်မှာဖွင့်ပါဘူးဘုရားဖွင့်ဖွင့်ပါဘူးဘောကြီးသွားဘ
ဝင်ကြည့်သွားတယ်။တင်ပါ့။အဲဟိုဟာကိုဟောကနေပါ့မလား။ဒီနေ့ဆိုတော့ပြောရတယ်ဒီကတော့ပြိဿမှုပါပေါ့ကွာ။ပြိဿမှုကနေပါ့မလား။ရှင်းမလား။ရှင်းပါ့။ခြေရပလားလို့ပြောမှတ်တယ်ကွာ။ခြေရပါ့။အဲဒီကောင်ကညီမနဲ့ဆော်ရတယ်မဖြစ်ဘူးကွာ။ဟိုလူလည်းမျိုးကိုဆော်ရမှာဖြစ်မှာ။ဒီအရင်ကျောင်းတဲ့ကအဲလိုကြီးကြီး။ဆော်ရလို့ဆိုအဲ့ဒီနေရာကြလို့ရှိရင်မှတော့ကဒီလိုနားနယ်ဆော်ရနေတာကိုသူဆော်ရနေချင်တယ်ခါရဲ။အင်းတော့ငါတိုင်းတတ်တယ်လို့မရဘူး။ဘယ်လိုလဲ။ဘယ်နေရာတိုင်းတောင်မှာလဲ။ဟိုရဲ့အဲဒီရံမောင်းမှာတိုင်းတယ်။ဒီကောင်ကတိုင်းနေ။တကယ်ရံမောင်းမှာ။အဲ့ဒါတိုင်းတယ်ဘုရား။ဒီလိုရံမောင်းရင်အဆုံးပဲဘယ်နှလုံးလုံးသွား။ဒီကလာနေတယ်။ဟုတ်ကလေးကောင်ကဘုံမောင်းနေတော့ကွာ။ဒီကောင်ကတော့မနေပါဘူးတဲ့။ရံမောင်းကြလို့ရှိရင်ရံမောင်းမှမလို့။ဒီမှာ။ချုံတော့တယ်ညာ။ရှင်ပါအဲ့ရံဖုံးရှင်ကိုလူလုံးလာနေတယ်သူပဲရှင်ပါအရက်တက်တာတိုင်းအရက်တက်တာကလည်းပြန်ပါပါလားကွာဟုတ်ပါဘူးတိုင်းတော်တော်မှာလည်းတိုင်းတော်တော်ကရှောင်းနေရှာနေဟမ်ပါပါကိုကိုကခွေနေပါပါဒါကိုတိုင်းတော်တော်ခေါ်ကြတာမှာပါပါရှင်ပြီဗလားရှင်ပါဟဲ့ဒါကြောင့်ဘာလို့လုပ်ကြမလို့ဆိုတော့ဩဒီနေရာတက်ရမှာလားပေါ်ဝင်တက်ရမှာလားပေါ်ဝင်တက်ရဒီနေ့တော့မနက်ပြောရဘူး။တတရရေးကြည့်နော်။ဒီမှာလည်းအမှန်ဟုတ်ပါတယ်။ဘယ်မှာမှတိုင်းလို့ဝိဇ္ဇံတော့ဆိုတာ။ဘောပွဲတိုးလို့ပြောနေတော့ဘယ်ရင်မင်းဘောတိုးလို့ဆန္ဒ။ဟုတ်ကဲ့။ငင်းငွေကြမှာဆုံးပြီးတော့ဘောတိုင်းတဲ့ခဏများတော့လေ။တိုင်းမှာမသုံးတော့တဲ့ကျော်တစ်ဖက်ရန်ကနိုင်သွားတာပေါ့။ဟုတ်ကဲ့။ရှင်းရှင်းပါလား။အဲတခါရံမိကံကြားလို့ရှိရင်ကိုပါခဲ့ရမှာကိုသုံးခရောဒီမှာလဲငါဥရံကံတော့ကနိုင်သွားလို့ရှိရင်တော့ဘုရားတော့ဆိုတော့ဇာတိတော်မင်းကလာမလာဘူးလို့ဆိုတော့ဘုရားဖြစ်တော့ဖြစ်တော့ညပါညပါဘုရားညမှာဆိုတယ်ညမှာလည်းဆောင်းပြီးလိုရတာလိုဘူးမလိုဘူးဘာလို့ညနေရညဘုရားပဲကြောင့်မလဲညမှာပြန်လာပါဒါကဲတိုင်းဘဝညာဆုံးဖြာမှာတော့ကွာပေါ်လာမှာမဟုတ်ပါဘူးဆက်ရှင်ဆုံးဖြာညာဘဝမှာနိုင်နေလို့ဘုရားတော်ညာဘဝမှာရှားမှာမဲတင်းရမယ်ဟုတ်ပြီလားဆရာလည်းဆရာမမိအောင်ဒါရှားမှာဥစ္စာသဘောကျတယ်ဘုရားအဖေရှားမှာပင်ထားတာဒီဒီဘဝတွင်ပင်ထားတာလားနာဖို့သင်ထားတာလားဟုတ်လားခုခံဖို့သင်ထားတာလားလို့မေးတော့မင်းမဖြစ်ဘူးခုခံဖို့သင်ထားတာဓမ္မဋ္ဌာန်းတော့ခုခံဖို့သင်ထားတာကွာသင်ပါလေဒါကလည်းခေါင်းကြိုက်လို့တော့ပိုးကွာဒီနေ့ကဘဝလေးတော့လက်ခံနေကြတာဓမ္မတော့ရေးကြည့်တယ်ရေးတယ်ဒါတော့ရေးကြည့်တယ်ဘယ်နဲ့ကောင်းတာခြေကောင်းကောင်းဒါကစမ်းမိတ်ဆိုလည်းဒီနေ့ဟောပါတယ်မတည့်ရလျှောက်ပါတယ်ဒီဖက်ရှင်တို့ကဘောတော်တော်ထင်ကြီးတယ်တဲ့သူကတော်တော်နိုင်နေပြီဘုရားလူဝါရှင်ပြီးရှင်ပေးရတာပဲဒါကတော့ဆက်လာတာကောချင်ပါဟောဟောပါဘူးအေးမဟုတ်ဘူးသူရှိသေးတယ်ဟုတ်ပါဘူးဘုရားရေရှိနေတော့အော်ငါတိုင်းကြတာဝယ်ဝယ်ချင်းတော့မှာပါလိမ့်လို့ဆိုတာအချိုးညောင်းတာမပြောတော့ဘူးကရံတော့တူတယ်အဲ့ဒီချိန်ကတော့လည်းဝယ်ချင်းတော့ငါကပြောတော့တော့ကွာမှန်ပါတယ်တွေ့မှာတော့သိကြရဲ့ရံတော့တယ်သိကြရဲ့အဲ့ဒီသိကြတဲ့အချိန်မှာဒုညာရင်ဆန်ကြမမိရှင်နေတယ်ဒုညာကြည့်မမိရှင်နေကိုတော့တော့ဒုညာရဲ့နေရာမှာသုံးချမယ်ဘောပါပလားဟာတော်ဦးကြီးကလည်းဆိုတော့မင်းဘယ်တော့လဲသမထနာနိဗ္ဗာန်ကလာလို့ရှိရင်တရားတော်လာတာဘောရင်နှစ်ကွာလာသလားဆိုတာလည်းစမ်းကြပါဘောရင်နှစ်ပါလားအဲ့တော့မင်းကမဟုတ်ဘူးကနေခံဘောရင်ကဘောကနေလာအဲ့တော့ဘုရားကဆင်းတော့မင်းနိုင်အောင်လုပ်မယ်အဲ့ဒါနဲ့ကြာမယ်။အဲ့ဒါနဲ့ကြာမယ်။မင်းဆုံးပေးလိမ့်မယ်။ချက်ချင်းကလေးရနိုင်
်ခြေချင်းကြရတာတမန်ဖြစ်တဲ့ပါ့ဘုရားဒီအဖော်ကိုမရှိဘူးတော်ဟင်းတာလည်းဖြစ်ပါမှန်ပါဘုရားဘုရားလည်းဖြစ်တော့ဒီဖြစ်တဲ့ဆရာဘောမဲ့ဆိုတဲ့နိုင်ပါမှန်ပါဘုရားနည်းနည်းလေးနောက်ကျနေပြီဆိုလို့ရှိရင်ဘုရားကပေါ်နေတဲ့ဆိုင်ချုံးပေးရတယ်မလားဘူးသူရှင်ရရတာမှမဟုတ်ဘူးမှန်ပါဘူးသူရှင်ရရသိတော့မှာပေါ်ပါလားပေါ်ပါဘူးဒါကြောင့်ဘုနေရင်ပြင်ရတဲ့ပညာတွေပေါ့ကဲပေါ်ပြီပေါ်ပါဘူးဘယ်နည်းအားမှာတော့ဘုံမငင်တင်ငချင်းရမှာတော့ဟုတ်ဘူးလားဘယ်တော့ကတော့ပေါ်ဘူးလားကွာဘုံမငင်တင်ငချင်းကဆုံးမှာပါတယ်ဟုတ်ကဲ့ဟုတ်ပါပြီ။ဒီကြောင့်လည်းသူကစိတ်ကလေးကြောက်တယ်ဒီလိုပြောတာ။ဒါကဝင်အဘိုးရနာကောရတယ်။ဟုတ်ပါဘူး။အဲဘူရမြတ်ထင်တယ်။ဘူရမြတ်ဆိုရင်ကောနိုင်တယ်။ဟုတ်ပါဘူး။အဘိုးကဘာလို့နိုင်ရှင်နေလဲ။ဘူရမဟုတ်တဲ့၊ဘူရမဟုတ်တဲ့၊ဘူရရောမဟုတ်တဲ့တရားလာလို့ရှင်ပြောလို့ဝန်ကြောင်းနဲ့ခုကနေနိုင်ရမှာ။ဟုတ်ပါဘူး။ဘုရားကြောက်ဘုရားကြောက်ဒါကတော့ပါဠိတော်ဘုရားတော်ကြီးနေတယ်ဘုရားဆိုလိုတာနဲ့ချိုးရနေပါလားပဲဘုရားကြီးကလည်းဘုရားမရှိတဲ့လူကနိုင်တယ်အတ္တရံဘာရုဏရှိနေတယ်အတ္တရံဘုရားမဟုတ်ရင်မာတဲ့တရားကိုယ်တော်နာဘုရားရင်ဘာရုဏသူတော်ကောင်းဖြစ်တဲ့မင်းနဲ့ပို့ပြီးကြတာရှိပရင်နိုင်တာကျမ်းလားကျမ်းပါဗျာဆွထိုးလိုက်ပြန်တာဗျာဘုရားဆိုတော့မှာဆိုတော့ဓမ္မဗရဆက်ပေးကြတယ်ဟုတ်ပါဘူးသိနေလားသိနေပါဗျာဓမ္မကြီးဘောရပါနတ်ပါဘုရားဂုံကြီးကနဲ့ယူပါဘုရားဓမ္မလည်းဉာဏ်လည်းရမှာအောင်လို့တော့ဘုရားတခြားညံ့တာဂုံကြီးတော့ဂုံကြီးဟောကြတယ်ဟိုဒီလိုလူသားဆိုတော့တဲ့အဲ့ဒီဂုံကြီးကခင်ဗျားတို့ကိုယ့်ကိုယ်ကိုယ်မှတ်တယ်ဆိုတာလို့ကျေးဇူးပါဘုရားကျေးဇူးပါဘုရားဟုတ်ဘူးနဲ့ဟုတ်ပါဘူးအဲကိုကြည့်ဟိုကြည့်ကုန်ပြီလို့ခင်ဗျာဟုတ်ပါဘူးကိုကကုန်ပြီရလားမဟုတ်ပါဘူးအခုရှင်းပြတော့ဇာကြီးပဲကွာဘယ်လိုလဲအောင်ရှင်းမှန်ပါတယ်အဲ့ဒါကြောင့်နဲ့မင်းတို့ပြောတဲ့ခဏလေးဟောရှင်းမှလေးတယ်ဆိုတော့ဆက်ကွာကုန်ပြီလိုက်ပါနဲ့တဲ့မှန်ပါတယ်ရှင်းပြရတာတမ်းမြတ်ရှင်းလို့အမြတ်ကြီးရှင်းလို့ကိစ္စမရှိဘူးဒါကောင်းရင်လည်းတထောင်ဆုံးပါကိစ္စမရှိဘူးကိုခန္ဓာရဲ့ရှင်မှာမှန်ပါလားနားလို့လားနားပါဘုရားပေါ်ရရှိရဲ့ရှိပါဘုရားဘောပါဘောပါဘယ်ခင်ဗုဒ္ဓမြတ်ကြီးကမယုတ်ပါလိမ့်မှာတသက်တန်ကိုပါလိမ့်တော့ပါပဲလူတယောက်တည်းလူတစ်ကောင်းတည်းတစ်ကောင်းတည်းတို့ကနတ်တွေတယောက်ရောက်တော့နာမောင်းတယ်နမောတယ်ဆိုတော့နာမောင်းတယ်ဘယ်လိုလဲရောက်တယ်ဆိုတော့ကျုံးတာကမင်းလားအဲ့ဒီရောက်တော့တဲ့ပုဂ္ဂိုလ်ကဘယ်တော့ပြန်ရောက်ပြီးတော့သူ့ဒီရောက်နေတယ်ဆိုတော့နောက်တော့မှမပြောရဘူးကျုံးတယ်ကျုံးတယ်ငါနဲ့ဆုံးလာငါနဲ့ဆုံးလာဘယ်လိုဆုံးလာလဲပေါ်လာပေါ်ပါဘူးအဲ့တော့ကျုံးတယ်ဖြစ်တော့ဟုတ်ပါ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 ကျုံးတယ်ဘုရားနဲ့ဆက်လို့နေတော့ကျုံးတာမင်းကြီးပါဘုရားကြီးတော့ပေါ်လာပေါ်ပါတော့ဘာမှမင်းကြီးကဲဘုရားရေဗျာဆိုတော့ဘယ်ချက်ပါဆုရပါဘာလဲချိန်မလဲအောင်ပါမလားညာဘုရားညာဘုရားညာမမညာရွေးတော့ဘုရားဆုပါဘုရားအဲ့ဒီချိန်နဲ့ရှင်နေတာဗျာခဏကဇာတိရောက်သွားတယ်ဆုပါညာဘုရားဇာတိရောက်သွားလို့ရှင်ဘယ်ဇာတိအဲ့ဒါဇာတိဆန်ဇာတိဘယ်တော့မှပြန်မတက်တော့ဘူးဘုရားမဟုတ်နိုင်ဘူးလားဘယ်ပြန်တက်လိမ့်မယ်ဆုပါဘုရားဘုရားဆုပါဘုရားဒီကြောင့်မကြည့်လဲကြည့်တယ်။ဟုတ်ပါဘူး။ငါကတော့ငါကတော့ဆိုတော့ဘာကြီးကြည့်တော့ကွာ။ဘာမှရင်းကြည့်ပါဘူး။ဟုတ်ပါဘူး။ဟုတ်ပါဘူး။ညနေပါလေ။အော်မမလည်းပါသေးဘူး။အမေကမမလည်းပါနေဒီတကောင်းရင်းနဲ့ကဆောင်ဆုံးတယ်ဆိုတော့တကောင်းကတော့ကိုဘုရားပါလာတာမဟုတ်ပါဘူး။မြတ်ထက်ထွက်ပါ။ဟုတ်ပါဘူး။ဘုရားဟုတ်ပါဘူး။မြတ်ထက်မြတ်ထက်ညောရောညောဘုရားကမ်းပါပဲ။ဘုရားမြေလာတာ။ကျေးဇူးတင်ပါတယ်ဒီလိုတရားဟောလို့ရှင်ဓာတိရောက်ပါတယ်ဟုတ်ပါဘူးဓာတိရောက်ပါလို့ရှင်ဘယ်ဓာတိအဲ့ဒါရုပ်ဆံဓာတိဘယ်တော့မှပြန်မတက်တော့ဘူးဟုတ်ပါဘူးမဟုတ်နိုင်ဘူးလားဘယ်တော့ပြန်တက်လိမ့်မယ်ဟုတ်ပါဘူး
ီဆုံးမှမကြည့်လို့ရှိတယ်ဟုတ်လားငါကတော့ငါ့ထောင်ဆိုတာဘာရေးကြည့်တော့ပါဘာမှရေးမကြည့်ပါဘူးဟုတ်ကဲ့ညနေပါမမလည်းပါရှိတယ်နော်ဗျာဒီတကောင်းရင်းနဲ့သံဆုံးတယ်ဆိုတော့တကောင်းကိုကိုဘုရားပါလာတာမဟုတ်ဘူးဘုရားနဲ့ထွက်ပါမှန်ပါဘူးဘုရားဟုတ်ပါရဲ့နော်ဆိုရင်ဘုရားရောက်ပါညော့ဘုရားမဘာမှပါပဲတော့တင်းနေလိုက်တာဆင်းလို့ဘုရားကဒီလိုတရားဟောလို့ရှိရင်ရုံးမီရောပေါ့ဘုရားရှင်းလားဘယ်လိုလဲဓမ္မခန္ဓာယောနာကြောင့်ဒီနေ့ရှင်းပါရှင်းပါကဲဆက်ကထိုးရပါလားထိုးရပါဘယ်ညာဘောဟန်ညာဘောကဘောညာတွေ့ရမယ်ဘောညာဘောကြမှာဘောကဟိုစကြံဂရိယာကိုကြားနေတာကဘာမှမသိဘူးမှန်ပါတယ်ဘာမှစကြံဂရိယာနဲ့ဘာမှမပါလားမဟုတ်ပဲဟုတ်လားဘောပါလို့ရမှုတူတူပါတကယ်ဆုံးနေတယ်မှာမဟုတ်သေးဘူးအဲဒီကကအခုတော့ညာအောင်ပွဲရတယ်ဆိုတော့ဘယ်မှာအောင်မေးဆိုတော့လက်မှတ်ပေးလိုက်ကြတယ်ဟိုညမှာမင်းဒီတိုင်းလို့ပေါ့ဒီတိုင်းလို့ပတ်တယ်ဟုတ်လားရှင်းတယ်အဲဒီရင်တော့ပါဟာ